的 ready 就喺埋尿尿。点咗嘅你冇讲啦，表嘅。系啦，讲啦，表面都系讲。我先生嚟，听到冇？先生，讲系表面。都不知道都啊，没不是没没，哎我拉表都哎都这些呢，多少哎哎女嘛，多少贵呢？我不是哎这些贵哪里不对？哎这看哪看哪贵？哎，你哪钱我都老贵呢？我得吃饱呗。你看你那些吃的，你那些吃的都叫什么？大家表来讲呢，这卤蛋不对的，起码先低点多。哎，你像那大家说你那把表机来讲呢，低点多，先低嘛。Ready 就喺埋年年啊！第一速度第一。都有出货啊？喏，出货都出年啊，即下边出年啊嘞喏。但有嘛没伊的不错的，那有个几年啊，或者加一个喏，但也忙加一撮嘞，加也五毛块钱哦。几年的呀？过来几年了，我看哎，来好了嘞，过来几年，我虽然没收钱，人家也没收钱，哎，都留了心。我都在来你这边呀，老婆。我那来没保证嘞，压着压着快，今年压着快。不是的，他妈的，我这来呢，嘛都不办了，谁嘛都没一笔笔给。哎，咱们不交完呢，他妈包家送。那青衣开哪了？我们修的没路，因为地磨的，手背皮的不孬，路手背皮的开着路修，他哩在的走路修咯，把多的他路修啊不孬，路没也没压开啊不孬，路没有，人家修啊，那边我那个来送来送来，开来在叫买几年的钱妈妈收呀不孬，哎钱妈妈各位的钱我收呀。อุดช้าอัธยาศัยสวยไปชีเอสโซลูชันเนี่ยไอ้หลุมยูเฉยมาสวยสวยอันไหนเนี่ยบ่เนาะไปจีได้เฉยมาตัวไปไปจีด้วยเฉยจังมาโอ้ตรงเงี้ยนี่เรียนี่มาแต่เช่นอัธยาบีวันนี้ไอ้เราเฉยมาสวยสวยอันไหนเนี่ยอันเราจูบีวันมารีวิวเลยปีท่าเขาสาวหน่าลิตรีชาลิสาวลุยเอาลุเนาะเออเด้อเด้อเด้อแต่ไม่ไอ้หลุมอุลภาคองซ่าเฉยเนาะไอ้หลุมเราเฉยบ่เนาะเขาเราไม่รู้สองน้องเลยว่ามิวเล่สองน้องแต่กูเนี่ยนะว่ากูอีเนี่ยกูอยู่กันเลยขึ้นมือเหนื่อยจังเนี่ยเราจะไปไม่ต้องมาตีเลยจังไอ้ชิบเนี่ยเราพูดกันทั้งที่จังไม่ต้องมาตีเลยจังว่ะดูเนี่ยเจ็บป่าวอันนี้แต่ยูบงจังรู้ป่าวว่าเราคนเนี่ยเด็กพูดกันเนี่ยไม่ก้าวหน้าเลยไม่ใช่ป่าวไอ้หลุดในยาวเทมาสุดเลยใช่ปะทำมาถ้าสายยาวเลยมาเจ้าบ่าวอะไรเนี่ยปะแต่พี่กูมีตาสูงกันเลยเอซีซีไปสวยขนาดนั้นตัวเสื้อจริงกูได้ด้วยใช่ไหมเจ้าเดียวเนาะแต่คู่เว้ยกูยังต้องมาเก่าหน้าพี่กูแต่ค่ะเว้ยใช่สาวเราไม่สบายไม่สวยใช่ไหมเส้นพี่มาบ้างแล้วดีละเส้นพี่บ้างแล้วว่ะตัวตู้หาด้านเราถ่ายพี่อยู่ตรงเนี่ยเนี่ยเส้นพี่อุ้งเลยเดี๋ยวด่านเนี่ยเออแต่ค่ะพี่กูเนี่ยทำไมด้วยเนี่ยค่ะมาตัวสวยยันชิดเลยสวยยันชิดใจแต่ค่ะเจ้าเชื่อกูตู้มาเก่าพี่หนังไม่ใจก็อย่างเอ็มมาเจออ่ะอู้เอลูมาห่ออู้เอลูมีเจอแล้วเอลูมีลิชิแต่ยังไม่ตัดได้เลยเนาะค่ะว่าจะมันโลชิกันยิงคงเนาะยิงคงเจ้าจะมันปงเจนในบ้านเนี่ยเจ้าที่เอ็มอ่ะโอ้ยิงคงอะไรบ่บ่ซีเนียร์เลยพี่เนาะซีเนียร์กูกูเลยกูใจยาเลยสูรเลยพี่เนาะด้วยยาเลยด้วยยาเข้ามาเนาะตัวเรายิงคงเนาะแต่แม้ตัวเราซีบีบาร์กูยังอุตส่าห์ตัวเราลูกย้อนไปตัวเราอุตส่าห์จีเลยว่ะโอ้ยไว้ข้างพี่เลยพี่เนาะโอ้ยลูกย้อนไปใส่ชาเลยยังพี่เลยลูเรียร์เราพี่ไม่เราส่งเบี้ยชิ้นส่งเบี้ยจ้าบ่ทำไมเราใช้ยาพี่บ้างทีนี้ดีใช่ที่บ่เอ็งเอาหน้าจ้าตัวเอ็งเนี่ยดูเอชเอามาเป็นสิ่งเนี่ยบ่จะน้องเนี่ยเอาส่วนหน้ามันยังมาเยี่ยมมาไม่ชิบแล้วจะน้องชิมมาจะน้องพามาโอ้โหชิบอย่างเงี้ยเอ้ยเราดีเอ้ยเราดีโอ้ยาพม่าเรียซ่าเอ้ยเราดีกูเรียซ่าโอ้ยจะน้องพามาไปชิบอย่างเงี้ยเอ้ยเราดีป่าเลยป่าเลยนี่ด้วยตัวนี้ด้วยตัวนี้ด้วยนี่มันนั่นด้วยช่วยเราด้วยแล้วตัวแอมไม่เป็นสัตว์ไม่เอวลาวิโอตัวทุกที่เนี่ยตัวเจ้าเอ็นดีมาตัวเจ้าพูดเลยดิโอ้โหตัวบ้าไปเลยเอเจนต์พูดอะไรไม่ได้เอเจนต์ขนาดพูดตัวแอมยังไงเจียงว่าตัวเราไปเนี่ยพี่ว่าตัวเนี่ยส่งมาทำไมลูกตัวเช่าบ้าไปนี่ก็นี่เป็นอาชีพเช่นเดียวกันนี่เป็นอาชีพเช่นเดียวกันตัวเราต่างหากเราได้ด่านเนี่ยที่นู่นได้มาดูดิจิมันจะดีเลยตัวนี่เช่นเดียวกันตัวเนี่ยบ้าพูดจีได้ด่านเนี่ยดีเลยตัวเซ็นตีมันนี่ก็อาชีพเช่นเดียวกันเราพูดอย่างไรตัวเราจ้างแกอ่ะอ๋อมาเขาเดาเดาเดาตัวเราเปลี่ยนดูส่วนเรามา
ိုခမန်းခက်တယ်ကျွန်တော်လူပြားဓမ္မအချင်းကြီးနည်းနည်းဟိုခမန်းလွယ်တာပေါ့နော်သူ့အသင်းစိတ်တွေပဲခမန်းလို့လွယ်တာမလေးလက်ကပ်ပါနှစ်ယောက်အဆင်မပြေဖြစ်မှာသုံးရင်ခဲ့တာမျိုးရှိတာရှိပါဘူးအဲ့လိုမျိုးတော့မရှိဘူးဟုတ်ဟောဘာဖြစ်လဲဆိုတော့ညီမကလည်းဟိုအဲ့လိုမျိုးအဆင်မပြေလိုက်ရောက်တဲ့လူတော့လည်းမရွေးချယ်ဘူးပေါ့နော်ဒါသူကလည်းဟိုဝေးကြီးဘာညာတော့မပြောဘူးအဲ့ဒါကြီးအလုံးကိုကလှုပ်ယူလို့ရရဲ့အရာတွေဆိုတော့လေသူအဓိကသူ့ရဲ့စိတ်ပဲသူအပြစ်မှန်းအောင်တော့ကြည့်လို့မရဘူးပေါ့နော်အဲသူတက်တူးတွေပါပြီးတော့ကြည့်ရင်တော့အဆင်ပြေမှာမဟုတ်ဘူးလူကြီးတယောက်နေနဲ့ကြည့်ရင်တော့အဆင်ပြေမှာမဟုတ်ဘူးဒါပေမဲ့သူ့ရဲ့စိတ်ကဟိုဒါညီမသူ့စိတ်ကိုပဲချစ်တာပေါ့နော်ဟုတ်အဲကိုကြီးကတော့ကလူပညာပိုင်းကတော့ဘာမှပြောကြရမရှိပါတော့เนาะတကယ်ဂန္ဓဝင်ကြီးပေါ့เนาะဒီကြိုင်ကြီးကျွန်တော်ကလည်းကျွန်တော်တတ်မှတ်ထားတာပေါ့เนาะဟိုပါလဲကျွန်တော်ရောက်ဖွဲ့ပြီးလို့ဖားရတယ်မဟုတ်ဒါတကယ်ဟိုပါအကုန်လုံးလုံးတက်တယ်ဗျာလုံးတက်တယ်ဟုတ်အကုန်လုံးတက်တယ်ဗျာဟိုကျွန်တော်ဒီမိုဆိုဖို့တောင်မှအဲ့လိုမျိုးအိမ်မှာဗျာကျန်တာမဟုတ်ဟိုကဟိုလူရမယ်ဝိုင်းလေးပါတောက်တောက်ဆိုင်နဲ့ဆိုဖို့တောင်မှအကုန်လုံးအပြည့်စုံလက်တန်းလုံးပြီးတော့လက်တန်းတခါလဲကျွန်တော်တိုက်တာမရှိဘူးဗျာတခါလဲလက်တန်းအဲ့လိုဘာတွေပါတွေမှဆိုလဲလာရမ်းပြီဆိုဆိုရင်အဲ့လိုမျိုးကိုကြီးကျွန်တော်လုံးကြီးရပြည့်ဘူးအဲ့ဆိုအဒီကြီးဒီကြီးဘယ်လိုဆိုရဆိုကြီးအရင်ဆုံးချက်ချင်းတိုက်ပြီးတော့ချက်ချင်းလုပ်ပေးတာကျွန်တော်အဲ့လိုမျိုးကြီးကောင်းတာကျွန်တော်နောက်တက်သွားမယ်နောက်တက်သွားမယ်အဲ့ဒါကိုရတော့သူ့ပေါ့အရင်လေးပေါ့ရမ်းပြီးပေါ့အတွက်ဦးညာထန်ဒီဘောပေါ့တော့လည်းမြင်လဲပြောပြပါဦးကျွန်တော်တို့ရပါဘူးကြတော့လေသူရဲ့ line ကကြတော့ကျွန်တော်မကျွမ်းတဲ့ line ပေါ့နော်မကျွမ်းတဲ့ line ဆိုတော့အရင်ပြန်ပြီးကိုလေးလာတာရရှိတာပေါ့နော်ဒါကတော့ဒီလူစစ်ပိုင်းရောဒီဒီဇိုင်းပိုင်းရောပါရောကိုကပြန်ရှိုးနေရတခါလေးဝီကြီးလိုက်တခါလေးသဘောကျတော့စပိုင်ဒါမန်လို့ပြောစပိုင်ဒါမန်လို့ဖြစ်သွားတယ်ကျွန်တော်တင်ရမှာအရင်စားခွင့်တာလားဟုတ်တယ်ဝင်းကြည့်ရတာဒါပေမဲ့ကျွန်တော်ဘုလို့မြန်အဲ့သူတရားတပည့်ဝင်လို့ရတယ်သူနဲ့ပဲလိုက်ဘုလို့ဝင်းကြီးလည်းသူစားတယ်ဘုလို့တူအိမ်မို့အိမ်သွားပြီးတော့သူအိမ်နေကောက်ဆုပ်ဘူးလေမျက်စာကြောက်ရလို့ပြင်းတယ်ကျွန်တော်ဘုလားမလိုက်ဘူးဟုတ်တယ်အဲ့ဒါသူပါလေတကယ်လည်းသူနဲ့ပဲလိုက်တယ်ဒါသူလို့လည်းကိုယ်နဲ့လိုက်ချင်မှလည်းလိုက်မှာအကိုဝေးဆိုအဲ့လိုမျိုးဒီအိမ်ကြီးလေးပါဝင်းကြည့်ပါလားဆိုမလောက်ဘူးကိုဝေးနဲ့လည်းမလောက်ဘူးဟုတ်ဒီပြောပါမလောက်ဘူးโอเคပါတယောက်ချင်းတည်းအမှုပညာလောက်ချောင်းမှုကြောင့်နေလဲဆိုတော့အခုကတော့ကျွန်တော်တို့တခြင်းလေးရေးပြနေတယ်ပြီးတော့ဟိုသားပေါ့နော်တခြင်းလေးထွက်ဖို့လည်းရှိတယ်ပြီးတော့ဟိုပွဲနေတယ်ဒီပါတယ်เนาะညီမဟိုဟာဒီဂျားရဲ့မှာပေါ့နော်သူရေးပေးထားပေါ့နိုင်အောင်ဆိုဖို့တခြင်းတစ်ပုတ်ရှိတယ်အဲအဲ့ဒါလေးကတရားမိလိုက်လေထွက်မှာပေါ့နော်အဲ့ဒါလေးအတင်းဆိုခိုင်းနေတယ်မဆိုလို့မရတော့အနေထားမှာရောက်နေပြီပေါ့နော်ကျွန်တော်DJ ကိုရင်းနဲ့ပေါ့ DJ ကိုရင်းနဲ့ကျွန်တော် collab လုပ်ထားတဲ့အဲ့ဒါလေးကိုမိမနဲ့နှစ်ယောက်ဆိုဖို့လုပ်ထားတယ်ပေါ့နော်ဟိုဒီ EDM ဘက်ပဲသွားတာပေါ့ဟုတ်ကြဟုတ်ဆွဲသွားတာပေါ့အမသွင်းရတယ်ရင်းနေပြီးတာပြီးွားကျွန်တော်ဂျားတဲ့မအားတာနဲ့မလုပ်ဖြစ်သေးတာဟုတ်ဟုတ်ကျွန်တော်တော့ဒီထွက်ထားတဲ့မနက်မနက်ရှိရဲ့ solo album တွေကတချင်းနေကျွန်တော်တင်ပေးဖြစ်တယ်ပေါ့နော်ပြီး music video ရိုက်ဖို့ကြိုးစားနေတယ်ပေါ့ဟုတ်ကဲ့ပါဗျာအဲ့တော့ဒါရှင်းတဲ့ပြတ်တဲ့ကိုရမ်းနေပြီးတော့အားသားတွေဆက်လို့အားပေးကြပါဦးကျွန်တော်ပါ။အားလုံးပဲကျွန်တော်ညီလေးလေးရှိသေးတယ်။အဲ့ကျွန်တော်မိသားစုလေးတချင်းလေးထွက်လာလို့ရှိနေတယ်။အားပေးပါအောင်လို့ပြောပါရစေ။ဟုတ်ကဲ့ကျေးဇူးတင်ပါရဲ့အားလုံးချစ်ပေးတယ်။ကျွန်တော်လည်းကြိုးစားနေပါတယ်ဆက်လက်ပြီးတော့ကျွန်တော်မိသားစုအားပေးပါအောင်လို့ပြောပါရစေ။ဟုတ်ကဲ့ကျေးဇူးပါ